ပြောင်းလဲပါဘူးနော်ဘာမှတော့ပြောင်းလဲဘူးသူကအရင်ကတည်းကတိုင်းပဲလေတိုင်းမနေတာရမ်းလဲသူကဟိုသူ10ခွလောက်ပြောင်းလဲ10ခွလောက်ကဟိုတစ်ဖက်လူလဲပြောရတယ်ကွာသူနဲ့နေရင်သူနဲ့စကားပြောနေရရင်ပြောနေတာဟုတ်လားနော်သူကလည်းတကယ်ချီးကျူးတယ်ကျမကတော့အမှန်တိုင်းပြောရတယ်ကျမ LGBT အရန်ချစ်တဲ့လူလေချစ်တဲ့လူဆိုတော့ဘသူမဆိုကျမ support တယ်အဲ့ကြတော့တကယ်ချင်းနေတယ်မှာကိုဒါနော်အပုံလုံးသိတာပါတယ်နော်စပီမနဲ့လေတကယ်ချင်းကစပီမလေဆိုအာမရဘူးအာယုံနေတော့တာအဲ့လိုမျိုးချစ်တာလေအဲ့လိုမျိုးသူတို့ဆိုလည်းအဲ့လိုပဲသူဆိုတကယ်ချီးကျူးတယ်အယံကိုအယံကိုနော်အယံကိုချောတာအယံစွန်နဲ့ယံစွန်နဲ့သူကပြန်အားကြတယ်အယံအချစ်ခံရတာသူရကြတော့တယောက်တစ်ယောက်ချစ်တာလေသူကအများကြီးအချစ်ခံဟုတ်တယ်မဟုတ်ဘူးအကောင်လုံးကမြစ်တာတွေညဝေပြီးထားတာ။ချက်နေပြီ။မြစ်တာတွေညချွေးရောင်ထားတာ။ဆီရောပေါ့နော်။ဒါကိုနေတိုးလည်းဒါဆီရသဘောကျတယ်။ပြီးတော့တာတာမိုးတဲ့ရလည်းဖိတ်တယ်ဆိုတော့တဲ့ရဖြစ်တာပါ။ဆီပြောဆိုတော့ဖိတ်လို့ပေါ့နော်။ပြီးတော့ကိုနေတိုးဆိုတာလည်းဒါကျောင်းငငယ်လေးတွေကနေပြီးတော့ဒါကိုနေတိုးကားတွေလည်းကြည့်ပြီးတော့ဒါကြီးကြီးကရဆိုတော့ကိုနေတိုးကိုလည်းကြိုက်တယ်။နေမကောင်းဖြစ်တာတနေ့ရှိပြီ။အဲ့ဒီသွေးကြောပိတ်တဲ့ဟာကသွေးခဲကနည်းနည်းလေးကြံတာပေါ့အဲ့ဒါကိုဘန်ကောက်မှာတစ်ခါလဲစစ်ခဲ့တာပါဟုတ်တေးချအောင်လို့ပေါ့ပို့ပြီးတော့ဘလောက်တိုက်တာကြံသေးလဲဆိုတော့သူတို့ကကျတော့စင်တီမီတာနဲ့ပါထွက်တာအဲ့အတွက်ကိုသတ်စစ်တာပါဟုတ်ကိုကဘလောက်ပဲလှုပ်လှုပ်ချင်းလှုပ်ချင်းမကျမ်းပါလို့ရှိရင်အခွင့်အရေးအလုံးဆုံးရှုံးရတယ်အဲ့ကြောင့်မို့ကျမ်းမကြီးကအဓိကဖြစ်ပါတယ်ဟိုမကျမ်းမှာမအိုက်တန်ဖို့သိရပါတော့အဲ့လိုမျိုးအဲ့ကြောင့်ကျမကြီးကိစိုက်ကြပါလို့ဟုတ်ဈေးသွားဝယ်တာဈေးသွားဝယ်တော့ကိုကအဲ့ဝယ်ရင်းနဲ့မပြောလိုက်လဲဆိုတော့အော်လို့ဒီဘက်ငွေနဲ့ဆိုလို့ရှိရင်ကိုကကိုအိမ်ကြီးကိုဝင့်မယ်ဆိုရင်ဒီတိုင်းဒီကထသွားလာတော့ပေါ့ပါပေါ့ဈေးကအရင်များနေရပေါ့သူတို့ဆိုင်ကတော့ဈေးများလို့ပြောမှာမဟုတ်ပါဘူးလို့တော့ဝယ်တယ်အမနဲ့ကိုကကိုပြောရနာမစီဆိုရင်950နဲ့ပေးမယ်ဆိုဟာရှမ်းဘူးတော့အဲ့လိုပြောတာပေါ့လို့ဘာမှလို့ဒါမှအပြောရမှာအကုန်လုံးအဟုတ်သိသူရမ်းအောင်မြင်လာတယ်ရမ်းလဲပိုလှလာတယ်နော်တငယ်ချင်းအေးပါတော့ကျွန်တော်တို့ရစတဲ့ပါဆိုကြာပြီနော်လငယ်လေးနှစ်ဒါက9နှစ်6နှစ်အဲ့လောက်တော့ရှိပြီချင်တာပဲအတုံးကတည်းကအများကြီးပူလဲလှလာတယ်ပူလဲပိန်သွားတယ်ရမ်းလဲပူပြီးအောင်မြင်လာအောင်မြင်မှုတွေသူ့ရဲ့အောင်မြင်မှုတွေကိုယ်ကကြည့်ပြီးတော့ဂုံယူနေတာရှောက်ပြောပြနေတယ်တကယ်ချင်း congratulation ပြတာပါဟိုတွေပြောအဓိကတော့ပုံမှန်လေးပဲဆွေးရသွားတာပါဟိုလိုကြီးအောင်မြင်တာရယ်လည်းမဟုတ်ပါဘူးဟိုဗီဒီယိုလေးတွေရှိတော့လူတွေကပို့ပြီးတော့ကြည့်ပြစ်တယ်ဒီလောက်ပါပဲဟုတ်ကတော့မင်းသမီးဖြစ်နေပြီမဖြစ်ပါဘူးကိုကအခုမှစ조사ဆဲခံရပါဘာမင်းသမီးရဘယ်နာမင်းသမီးငါတို့တက်ကတော့မင်းသမီးပဲတငယ်ချင်းဩေးမင်းသမီးပဲအေးပါအေးပါကိုကအခုမှစ조사သေးပါဘူးရောခံရငါတို့ပြောင်းလဲပါဘူးဘာမှတော့ပြောင်းလဲဘူးသူကအရင်ကတည်းကအတိုင်းပဲလေတိုက်မက်နေတာရမ်းလဲသူကဟိုသူ10ခွလောက်ပြောင်းလဲ10ခွလောက်ကဟိုတစ်ဖက်လူလဲပြောရတယ်ကွာသူနဲ့နေရင်သူနဲ့စကားပြောနေရရင်ပြောနေတာဟုတ်လားနော်သူကလည်းတကယ်ချီးကျူးတယ်ကျမကတော့အမှန်တိုင်းပြောရတယ်ကျမ LGBT အရန်ချစ်တဲ့လူလေချစ်တဲ့လူဆိုတော့ဘသူမဆိုကျမ support တယ်အဲ့ကြတော့တကယ်ချင်းနေတယ်မှာကိုဒါနော်အပုံလုံးသိတာပါတယ်နော်စပီမနဲ့လေတကယ်ချင်းကစပီမလေဆိုအာမရဘူးအာယုံနေတော့တာအဲ့လိုမျိုးချစ်တာလေအဲ့လိုမျိုးသူတို့ဆိုလည်းအဲ့လိုပဲသူဆိုတကယ်ချီးကျူးတယ်အရန်ကိုအရန်ကိုနော်အရန်ကိုချောတာလူဆိုအဲ့လိုဖြစ်နေရမယ်အများရန်ကတနေရာထဲမှာရက်နေလို့မရအများရန်調査調査調査အဲ့မပကြပါသူ့ပဲအားကြအဲ့သူအားကြရဲ့ဗာလည်းနေတစ်ချက်လို့ surprise ဟမ်ဟမ်ဝါလေးပါ surprise ကတတ်တတ်ဟင်းအရန်စွန်နဲ့ရန်စွန်နဲ့သူ့ကပြန်အားကြအရန်အချစ်ခံရတာသူ့ရကြတော့တယောက်တစ်ယောက်ချစ်တာလေသူ့အများကြီးအချစ်ခံဟုတ်တယ်မဟုတ်ဘူးဟုတ်ဘူးအကောင်လုံးကမြစ်တာတွေညဝေပေးထားတာချောက်နေပြီမြစ်တာတွေညချွေးရောင်ထားတာမြစ်တာတွေညဝေပေးထားတာအမှန်တော့အမှန်တော့တကယ်တော့သူ့အားကြတာရှိရှိပြောရရင်ကဟိုဒါကျွန်တော်တို့ဒီ LDRS မှာဆိုရင်တော်တော်များများကလာပိုင်းလောက်နဲ့ကျွန်တော်တို့ပြင်သွားတာကြီးများတယ်လေပြင်မလားအာသူမယုံကို့မယုံကို့သူဝင်တို့ကို့သူဝင်တို့တော့ဟောဖြစ်တယ်တရားဖြစ်တယ်ဆိုတော့ဘာဖြစ်ဖြစ်ဟိုသူ့ဆိုရင်ကွာဒါတလားနှစ်လားမဟုတ်တော့ဘူးကြာနေပြီအဲ့လိုမျိုးဟာမှာဒါမြဲတယ်ကွာအဲမြဲတဲ့ဟာမှာဟိုကိုအားကြတာကောနော်ကိုရဆိုတော့ပြတ်မှာကိုဆိုရင်ပြတ်မှာအမအဓိကတနာများရင်ပြတ်မှာပြတ်လေကျောင်းနဲ့တောင်အဲ့ဒါပဲလိုအပ်နေလို့ရှိရင်တော့ကိုမနာမမနေပေးနိုင်တာသူရှာသွားနိုင်တာပဲကျမလည်းအဲ့လိုပဲလေကျမလည်းအဲ့လိုမျိုးလုပ်လို့ရပါပဲဒါပေမဲ့တယောက်နဲ့တယောက်ကဆန္ဒထက်တိတ်ခါနဲ့ respect နဲ့
用钱木呢，但要钱呢，听那不？啊，吃熟了，卤蛋包，吃，啊吃吃卤鸭嘞，吃得嘞，酱卤鸭嘞，但要钱啊，开业嘞，但要钱我酱不木嘞，今朝咱们那嘛卤哟，啊卤没有熟了，把把卤标木嘞，调呢调个卤里塔啦不？里那塔啦不？哇，水标啊都卤嘞，都没意思啊，那样嘛，吃点多呢，今朝我们比武嘛，要要拿来木有西啊，比吃点个，明年吃啥明年没看。现在情况就是，但要是那边十多家都去啊，是吧？我们那边吃点软，就弄吃卤鸭了。外面都软，卤鸭吃来的比多比少，就弄卤卤嘛没鸭了。哎，那时候对个话，那时候的一些啊，就弄但要是那多啊，有些啊，吃个家又吃难。哪里比呗？哪里比吧嘞？这种没面嘞，哪里比？哪里没比那里的老板没鸭哩？哪里比嘞？所以说，阿东问多的哒，哎，老苗，多多嘞，都都话嘞，过也贵的些嘞，哪里比嘞不？就弄阿公家的。都要弄这个，这个过年多少嘞？啊，他从人家里的啊，他 video 去嘛，他照相去嘛，伢伢都干都干呢，都照相去这边啦。过年样子嘞，路边都是亲人嘞，嘛，他社交都不玩嘛，都是亲人飞开啊，啦，不，没那么厉害，就敲路这个。敲路。这个嘞是啊，过年多哎，应该叫 crazy， 那。人家叫嘞，虽然在现在的路边都在摘的，比如都 acting 来搞呢，但他们底下叫了看来看呢，比如吃下来了呢。OK 吧，你来过都有些了，虽然我们只下地都没得有，哎，叫了来要比这手比不比个话先。我看那里人生文章在讲哪些的，是吧？那如果人来比这来，那不忙了不？记得的嘛嘞。